တရားပြုံးတိမှုတွေနေ့စဉ်ဖြစ်နေတဲ့စစ်ကောင်စီကစစ်မှုထမ်းဟောင်းတွေကိုစစ်မှုပြန်တန်းစေတာတွေရှိလာနေတယ်လို့သိရပါတယ်2024ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ရက်စွဲနဲ့လူမှုကွန်ရက်ဆာမျက်နှာမှာပြန့်နှံ့နေတဲ့စာတစောင်းမှာတော့အငိမ့်သောပူကြီးအောင်ချစ်မင်းကိုအမှတ်26ချင်းလင်တရင်တောင်ငူတို့တက်ခွဲမှုပူကြီးဖြစ်၎င်းအငိမ့်သောပူကြီးဖုံးမြောင်ကိုအမှတ်19ချင်းမြတ်တရင်စွာတို့တက်ခွဲမှုပူကြီးဖြစ်၎င်းပြန်လည်ခန့်ထားလိုက်တယ်လို့တွေ့ရပါတယ်ဒါအခုစစ်တပ်ထဲကနေအကြောင်းမျိုးနဲ့ပေါ့နော်အဲထွက်ထားတဲ့သူတွေဒါအငိမ့်သားတွေလို့ဒါပြောတာကြာတချို့တွေကစစ်တပ်ကနေထုတ်ပယ်ထားတဲ့သူတွေပေါ့နော်ထုတ်ပယ်ထားတဲ့သူတွေဟိုပါဒါပြန်ခေါ်ထားတာလို့ဒါကျွန်တော်တို့သိရတယ်။အဲတချို့တွေဆိုကာရိုက်တာကိစ်ပေါ့နော်ကာရိုက်တာကိစ်ဆိုတာကျွန်တော်တို့မဒိမ့်မှုလို့အနယ်ပဲပြစ်မှုတွေနဲ့ဒါညှိတဲ့လူတတ်မှုလို့မဒိမ့်မှုလို့နဲ့ညှိတဲ့ဒုံတွေပါဒါသူတို့တွေပြန်ပြီးတော့အရင်ယာဓုပေါ့နော်အရင်ဒီစစ်တပ်တွေကနေထုတ်လိုက်တဲ့အဆင့်ယာဓုပြီးပြီးတော့ဒါပြန်ခေါ်တယ်လို့ဒါကျွန်တော်တို့သိရတယ်။စစ်မှုထမ်းဟောင်းတွေကိုစစ်မှုထမ်းဆောင်မှုပြန်ခေါ်တာနဲ့ပတ်သက်လို့ရရှိတဲ့သတင်းချက်လက်တွေကိုကိုကာဘီစီရီယံဗိုလ်ကြီးစင်ရောပြောပြသွားတာပါ။စစ်ကောင်စီကစစ်မှုထမ်းဟောင်းတွေကိုငြိမ်းစားယူခဲ့တဲ့မူလရာထူးအစ်စ်တွေနဲ့စစ်တပ်ထဲမှာတစ်နှစ်အနည်းဆုံးတာဝန်ထမ်းဆောင်နေတဲ့စနစ်ကိုပြန်ဆနေပြီလို့သတင်းတွေထွက်လာရလဲရှိပါတယ်။စစ်ကောင်စီကသူတို့အင်အားဖြစ်တင်ဖို့အတွက်တော်လိုင်းတပ်ဖွဲ့တွေအားကောင်းတဲ့နေရာတွေပါဒေသလိုက်ပြည်သူစစ်ဖွဲ့စည်းထားတာတွေရှိပေမဲ့သူတို့ကိုယုံကြည်မှုအားနည်းတယ်လို့ဗိုလ်ကြီးစင်ရော်ကပြောပြပါတယ်။အဲဆိုတော့ဖြည့်ဆွက်ပြီးပြောရမယ်ဆိုရင်ဆရာအဲဒီအခုပြန်ခေါ်တဲ့သူတွေကစာနာပါတဲ့သူကြည့်ရင်လည်းရှိမယ်ဒါမှရှိဖို့တော့နည်းတယ်အဲ့တော့စာနာမပါတဲ့သူများတယ်အဲဆွဲစီတာပေါ့နော်ဆွဲစီတာပေါ့ဆွဲစီလိုက်တဲ့သဘောပေါ့နော်သူ့လူဟောင်းတွေကိုသူဆွဲစီလိုက်တာအဲ့တော့ပထမတစ်ချက်ပြောလို့ပဲစစ်တပ်ကဒီပြည်သူစစ်တွေကိုအပြည့်အဝယုံမကြည်မယုံကြည်ဘူးအားလည်းအားမကိုဘူးစိတ်မချဘူးသူ့လူဟောင်းတွေကိုပဲသူပြန်ပြီးတော့ဒါကြစ်ကြစ်လစ်လစ်ဖြစ်အောင်ဒါတုံးလာနိုင်တဲ့အနေအထားမျိုးရှိရယ်စစ်မှုထမ်းဟောင်းတွေကိုစစ်မှုပြန်ထမ်းစေတာနဲ့ပတ်သက်လို့အတည်ပြုနိုင်ဖို့အတွက်စစ်မှုထမ်းဟောင်းအဖွဲ့တစ်ခုကတာဝန်ရှိသူတို့ကိုမင်းစိမကဆက်သွယ်မေးမြန်းကြည့်ရမှာတော့အခုလိုပြောပြပါတယ်။အလားဒီဘာမှမသိဘူးလား။ဘာမှညွှန်ကြားချက်မလာလို့။အလားတော့မသိဘူးညာသူတို့ပေါ်ပါမသိဘူး။သူကတော့ထမ်းဆောင်ရင်ထမ်းဆောင်လို့ရတာ။သူတို့အသက်ကန့်သက်ချက်ရှိရင်ထမ်းဆောင်လို့ရတယ်။ကျမ်းမာရေးကောင်ထမ်းဆောင်လို့ရတယ်။ဘိုးရေရတော့စစ်မှုထမ်းဟောင်းတွေကမြို့သားကာကွယ်ရေးနဲ့လုံခြုံရေးလုပ်ငန်းတွေမှာစစ်တပ်ရဲ့အရန်အားဖြင့်တာဝန်တည်တည်နဲ့ပါဝင်ဆောင်ရွက်ကြဖို့ပြဋ္ဌာန်းထားတာရှိပါတယ်။2019ခုနှစ်ကမြန်မာနိုင်ငံစစ်မှုထမ်းဟောင်းအဖွဲ့ကထုတ်ပြန်ထားတဲ့စင်းတွေရစစ်မှုထမ်းဟောင်းအဖွဲ့မှာအရာရှိ1000ကျော်အခြားအစ်စ်3000ကျော်မိခိုအရန်အဖွဲ့ဝင်3000-4000ကျော်ရှိတယ်လို့သိရပါတယ်ခင်ဗျာ။မြန်မာရဲ့ဒရင်တွေဆက်လက်တင်ဆက်နိုင်မှုအတွက်သင်ရဲ့ပံ့ပိုးမှုတွေလိုအပ်နေပါတယ်။ဒါကြောင့်ပံ့ပိုးမှုကိုအခုပဲစတင်လိုက်ပါ။